Sanity ဝိပဿနာမင်္ဂလာပါရှင်။မေလ23ရက်နေ့ကလူမှုကွန်ရက် Facebook စာမျက်နှာပေါ်မှာရေပန်းစားခဲ့တဲ့အကြောင်းအရာတွေကို Sanity TV ရဲ့ Facebook တခွင်ခဏကနေတင်ဆက်ပေးသွားမှာဖြစ်ပါတယ်။ပထမဆုံးအနေနဲ့ပြောပြပေးချင်တာကတော့လူနာတွေ basis ဆိုတဲ့စေတမျိုးကိုမှားယွင်းတောက်သုံးနေတဲ့အကြောင်းပဲဖြစ်ပါတယ်။စေကန်းစားခွင့်တဲ့အချိန်ကလေးကဆိုခုချိန်နှစ်လူနာ4ယောက်5ယောက်ပြောလို့မသင်တာဖြစ်ပြီးစေတောင်းကြီးမှမှားနေကြတာတွေတွေ့တယ်။လူနာတွေပြောတာကကျမတို့ညဆိုဘီစစ်လေးတောက်အိတ်တယ်နှစ်နှစ်ချိုက်ချိုက်အိတ်ပျော်တယ်တဲ့အစကတော့ကျမလဲသူတို့အတွက်ဆေးမှာအာနိသင်မပါပဲစိတ်ပိုင်းဆိုင်ရာယုံကြည်မှုကြောင့်တောက်ပြီးအိတ်သွားတာကိုဆိုလိုတဲ့သဘောမျိုးဖြစ်နေလို့နေမှာပါလေဆိုပြီးတွေးမိတယ်တယောက်ကနေ3-4ယောက်ပြောလာတော့မတင်ငါဖြစ်လာလို့ဆေးယူလာပြခိုင်းမှကားမူလှိုင်းမူယထားလေရင်စီးရင်မူပြီးပြုတ်အန်တက်တာတွေမှာတောက်တဲ့ဒရမာမျိုးနေဖြစ်နေတယ်ဆိုပြီး Facebook အသုံးပြုသူတူကစေးနှမျိုးရဲ့ပုံနဲ့အတူဖော်ပြခဲ့ရမှာ like လုပ်သူနဲ့ပြန်လည်မျှဝေသူများပြခဲ့တာဖြစ်ပါတယ်။စေးဆိုင်တွေကိုအေးအေးယူပေးစေချင်တယ်။ဆိုင်တိုင်းဆိုင်တိုင်းရောက်နေကြပြီးဒီစေးကတောက်လို့ရှင်အိမ်ငိုင်းစေးရဲ့စေးမျိုးစားပါ။ဓာတ်မတည့်မှုကြောင့်ဖြစ်လာတဲ့ရောဂါတွေမှာသုံးရတာ။နှာစေးချောင်းဆိုခရီးဝေကစီးရင်မအံ့အောင်ကာကွယ်ရေးအနေနဲ့လည်းသုံးဆောင်လို့ရတဲ့အတွက်သုံးဆောင်ရတာပါ။အခုတော့ဘီစစ်ဆိုပြီးရောင်းနေကြတာတွေ့ရတယ်ဆိုပြီး Facebook အသုံးပြုသူတူကလည်းမှတ်ချက်တွေရေးသားထားတာတွေ့ရပါတယ်။နောက်ဆုံးတစ်ခုအနေနဲ့ပြောပြပေးချင်တာကတော့မနှောရဲ့ညနေနေတခြင်းနဲ့မြန်မာ Got Talent မှာဝင်ရောက်ရှင်ပြိုင်ခဲ့တဲ့အကြောင်းပဲဖြစ်ပါတယ်။မနှောရဲ့ညနေနေတခြင်းနဲ့အိုးရီရွက်ပြီးမြန်မာ Got Talent မှာဝင်ရောက်ရှင်ပြိုင်ခဲ့တဲ့စကိုင်းမျိုးကအမျိုးသမီးကြီးတွေရဲ့ဗီဒီယိုဖိုင်ကို The Golden Land Music ရဲ့ Facebook စာမျက်နှာမှာဖော်ပြခဲ့ရတာကနေကြီးရှိသူ3000ကျော်ရှိပြီး like လုပ်သူနဲ့ပြန်လည်မျှဝေသူများပြခဲ့တာပါ။မြန်မာတို့ရဲ့နေစဉ်ဘဝတရုတ်မှန်အလားနဲ့ပြိုင်တာဘလောက်များဂုဏ်ယူဖို့ကောင်းနိုင်လဲ။လေးစားစရာကောင်းတဲ့ရှင်ပြိုင်မှုပါပဲ။ချီးရင်းတဲ့ကိုဝမ်းသာနေမိတယ်ဆိုပြီးကြီးရှိသူတွေကမှတ်ချက်တွေရေးသားထားခဲ့ကြတာလည်းတွေ့ရပါတယ်။ဒီနေ့အတွက် Facebook တွင်ခဏကတော့ဒီလောက်ပါပဲ 70TV ပိတ်သက်များအားလုံးရှင်လန်းချမ်းမြေ့ကြပါစေလို့ဆုမွန်ကောင်းတောင်းမိလိုက်ပါတယ်ရှင်